မင်္ဂလာပါရှင်ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမောင်ညိုမိုင်းတန်လင်းရှိသားရဲ့မိုးခေါင်ကြော်စားဆွဲဇာတ်လမ်းလေးကိုပြပြပေးမှာဖြစ်ပါတယ်။အဲ့ဒီအချိန်တော့ပကံပြပကံခင်မှာနရတ်သူမင်းအုပ်စုနေတဲ့အချိန်ပေါ့။တက္ကရိနဲ့ပြောရရင်မြန်မာတက္ကရိ929ခုနဲ့ကနေ933ခုနဲ့အထိသူနန်းဆန်တော်ကအဖြစ်ပြပေါ့။နရတ်သူနန်းဆန်တော်မှာမိုးခေါင်ကြော်စားလို့ဆရာတော်အရှင်ရှင်မတိရှင်အစ္ဆာကောနာထောက်ရက်ပေါက်သွားတဲ့အချိန်ကာလပေါ့။ဆရာတော်ရှင်မတိကအခိရိတ်ထိုးတဲ့နေရာမှာနာမည်ကြီးဖုံးပြီပေါ့ဝါသနာကြီးပုံကပြိုင်ဖက်မရှိပဲသူ့ရဲ့ဖိုးယုံဟာနေနေညညမိတရေရေပြတလွန်လွန်ဆရာတော်ရှင်မတိရဲ့အနီးဝန်းကျင်မှာလုံအမျိုးမျိုးဟာအကောင်းအသက်လည်းရှိကြရဲ့ကျိုးပဲ့ကွဲနေရလည်းရှိရဲ့ဒါနဲ့အတူထလုံးထိုးရမှာလိုအပ်တဲ့ဆရာတော်အခေါ်တကိုးပါဆိုတဲ့ဆရာတော်ရှင်မတိဟာစာပေကျန်းခင်တင့်တင့်စွာတတ်ပါတော့လဲဝိပဿနာအလုပ်ကိုပေါက်ပေါက်မြောင်မြောင်မကျင့်နိုင်သေးဘူး။သူဝါသနာပါတာကအကိရဝါသနာပဲ။အကိရပညာနဲ့ဆက်လင်းသမျှ၊ပေစာကျန်းစာမှန်သမျှ၊ဆရာတော်စာကြည့်ခင်မရော။ဆရာတော်အိတ်ကတင်ပေါ်မှာပါပြန့်ကျဲနေတာပုံနေရပဲ။အကိရပညာကိုဖက်လဲဖက်လက်တွေ့လေးလုပ်ခဲ့တယ်။အချိန်အားလေးရှိရင်အကိရအကြောင်းနည်းနည်းများများသိကြတဲ့ဖုံးကြီးအိုကြီးတွေဖိုးသူတော်တွေနဲ့ပြောကြတာအာဘောင်အာရင်တန်တယ်။တူတူပြောရရင်ဆရာတော်ရဲ့တလုံးကဖြတ်ထားလုံးနဲ့မိုးခေါက်ကြော်စွာအကိရပညာကြောင့်စိတ်စိတ်ဆုံဆုံနားမလည်ဘူးဆရာတော်ကလိုရင်းရှာပေးလိုက်ရင်နည်းနည်းပါးပါးသိရတာပေါ့ဒါပေမဲ့ဆရာတော်ရှင်မတိရဲ့ဖူယော်မှာဝိုင်းရှာပစ္စည်းပေးရတဲ့အလုပ်ကိုလုပ်ပေးရတာရှိတယ်အကိရတုံးပစ္စည်းတွေတွားရှာတောင်းဝယ်ဆိုရင်ဝယ်ပေးရင်အကိရအခြေခံသဘောတော့သိခဲ့ရတယ်အကိရပညာမှာအဓိကကတက်ကိုပါတဲ့ဆရာတော်နှစ်သက်တဲ့စွန်ဟင်စာရာတွေကိုစားခြင်းစပွဲချက်ပြီးအသင့်ပြင်ထားပေးတယ်။သိရသလားဆိုရင်ဆော့ဆော့တက်ကိုပါကိုစုစည်းပြီးမီးတရာရှိအုပ်ထိုးခဲ့တဲ့။ဒီလိုနဲ့ကိုပါတက်အစင်ရောက်ပြီးအဲ့တက်ကိုပါလုံးအမြုတေဖြစ်အောင်လှုပ်ရတော့မယ်။အဲ့လိုအမြုတေဖြစ်ဖို့ဟာရွှေနဲ့ငွေကိုအခါမလင့်ကျိုးရဆိုလိုတဲ့ရွှေကိုတကြဲရီမှုကြီးမကြီးပြားလှူရန်ရတယ်။ဒီနေရာမှာအသေးအချာပြောပြပါရစေ။ဆရာတော်ရှင်မတိရဲ့ထွက်ရပေါက်တလုံးကိစ္စစီရင်တော့နရတူမင်းရဲ့ခမဲတော်အလောင်းစီသူမင်းလက်ချက်ကလေးကထိုမင်းကြီးကလည်းအားပေးတယ်ထွက်ရပေါက်တလုံးရရင်မင်းကြီးနဲ့တကွမှုမဲ့တကြွတဖဲ့တွေကိုမအိုမနာအသက်ရှိစေစီရင်ပေးလို့ရမယ်ရွှေဆိုရင်လည်းရွှေဖြစ်ရမယ်ဒါအောင်မှုကြီးမကြီးတွေကလူလားယုံကြည်လို့ငွေရောရွှေရောလှူဒန်းထောက်ပံ့ခဲ့တာဆရာတော်ရှင်မတိကပြတ်သားတလုံးနဲ့တိတ်ထိစေပါရပြီထွက်ရပအောင်စူးစမ်းနေရထွက်ရပအောင်လူဝင်ခြင်းနဲ့ဝေးရတိတ်ထိရှင်တွေနေရမမြင်ရတဲ့ပညာရှင်တွေပဲကိုရှောက်ရောထွက်ရပအောင်မဖြစ်ဘူးလူလောကဝင်ခြင်းနဲ့မှာပဲစွန့်ခြင်းနဲ့ဆိုရင်ဒီပြတားရှင်တက်လုံးစောင့်ထားရုံပဲပရိခယားဆိုတဲ့ကလာမင်းသားဟာပြတားရှင်တက်လုံးကြောင့်အာကာသတိတ်ထိရပြီကောင်းကင်ပြန်ခရီးနဲ့ကျန်စစ်သားမင်းရဲ့တမီးတော်ရွှေအိမ်စီရဲ့ဆက်ရခံဝင်ပြီရွှေအိမ်စီရဲ့အချစ်ကိုရယူခဲ့တာတမိုင်းအရှိပဲလေတို့တော့တိတ်တိဝင်ပစ္စည်းပြတားရှင်တလုံးကိုရခဲ့ရင်ဒူစရိုက်အမှုလုံးလို့မရဘူးကုသိုလ်စိတ်နဲ့ရှင်ပြီးပြုမှုကျင့်ကြံနေထိုင်ရတယ်ပရိခယကလာကိုကြည်တပည်သားကလာကတိတ်တိဝင်ပြတားရှင်အစွမ်းနဲ့မိုးပြန်ပြီးဖယင်းတမီးတော်ကိုလာရောက်ကြံစီတာအချစ်စစ်အချစ်မှန်နေပါလို့ဘသူအာမခံပါလဲရွှေအိမ်စီလိုယောက်ျားနဲ့မနီးဆက်တဲ့ဖယင်းတမီးကတော့ရှုပ်ချောအပြောကောင်းကလာကိုအချစ်စိတ်မော်ပြီးချစ်မိရင်ချစ်မိမှာပေါ့ပရိခယသစ္စာမမမယ်ဘသူမှမပြောနိုင်ဘူးနောက်ဆုံးအချစ်စိတ်မော်နာလားငါထက်တာသူကလက်ဦးသွားပါသလားဆိုတာကိုယဟန်နာတပါပြောလိုက်ရောပါဇက်ကအံ့ဩအမိတ်ပြုလိုက်ချိန်ပါပဲပါဇက်ကရင်းနဲ့ငုံထားတဲ့ပြတားရှင်လုံးမြေပြင်အံ့ကြပရိခယကောင်းကင်ကပြုတ်ကြပြီသေပါရောဒီလိုတိတ်တိတ်ဆဲပါအစွမ်းဆိုတာဆရာတော်ရှင်မတိနေ့စဉ်နဲ့အမျှထိုးနေတဲ့ပြတားတဲ့လုံးမှရှိရအောင်အလောင်းစီသူမင်းကြီးရဲ့မူမတ်နဲ့တထေးတကြွေတွေပါသိရှိသဘောပေါက်ကြတယ်။တချို့အသက်ရှင်နှုတ်ပြိုပြီးပီရဘဘဆွမ်းတဲ့အစွမ်းအလိုရှိရဲ့။တချို့သောစစ်သူကြီးတွေကကာယတိတ်ထိဓာချိုးလှန်ခွေခုံမရှထိုးမရှလိုချင်ကြတယ်။ဒါကြောင့်ရှင်မတိသူ့တလုံးငွေကြီးရွှေကြီးရတယ်။ဆိုတော့သူ့ထံကအာတက်တယောပေးလိုကြတာမျက်မြင်ပဲ။အရှင်ဘုရားတလုံးအောင်ရင်ဘုရားတပည့်တော်မမိပါနဲ့ဘုရား။ဟောဒီမှာရွှေ20သားပါဘုရား။အေးငါတလုံးအောင်ရင်မင်းလေမဆရာမှာပေါ့ရွှေကျွေးဖို့အလှူခံရင်မတွန့်တုံနဲ့
แม่มาพะลูตะเมียลูบามะพะถ้าเป็นแม่อตันเพ่งถะปี้เหมี่ยวแต่ตะลองตะนี้ใต้ที่เสบาอสินรัตตาโฉ่งกะบูชวยแน่งวยจุยาระมะลงละบูดีมาเสียรออะจ่อซวาเน่ต่อราพะยางาแลมีนุลิเมียวอะยิ้นนี้ซ้องอะนีเน่เปียวจินเน่เปียวบาพะยาปุ่ป่วนลินลินอ้ามะนาเว่เปียวบางาตะลองฮะอะมุติลุขอเร่อตันเพ็งดรัตตะตะลองอเส้นยอกโกชวยโตตุจุยาเรออมีมุอฉิงยารออฉิงน้อนี้กัดลาเวดีเปตาลองออมีมินุยองง่าชวยงวยลูแรงตุยบาตะตะมะซินเยรออูกั่วแม่มาบะยาตะลองเนถั่วยะปอกโกอลูชิยาดาเปียวบาบะยาเอชวยยะเลจุยโลมะลอกบูกั่วมินุเลชวยชิ่งหลูจะบาออเฮแม่มาหลูบะแมบะยาอะอานเนจอซาโรวะเสียรอชิเมติโอชงจีบาเรตะนิดีตะลองออมีมีไตติเสบาโอชะลุอาลองเนชันตาโกรอและถั่วแยปาเปอสินเมวิสัยผิดตวายวันตาบาเปดาบิเมคั่นเนราชวยแนงวยจุยตะเมียวตะลองวาซาปิเดโตบิเมไตติเสบาโรเยอสวนอะมะวินเตยูเสียรออะเทนอะชวยจุยะมะวะเตยโลเทมีมูมัตตะจะเรยะอลุคั่นโลชะตะเมียชวยลองเนมีจ่ายมาซาโทราเปคู่เปชวยลูนานเนตูอะชาเนวีตู้หลุดตันเลยบลูลงยามมาบาเลยจ่อซวารุก็แลชื่อตะเหมี่ยชวยหลู่ไล่จ้ะรอตะเจ๋ยบวะนี่ตองยาเรซินชวยทีๆจ้ะณีกวยณีวินลุษายาเรอะลุจ้านตะมาบวะช่องนี่เวสยารอก็แลชวยจุ้ยไล่อะฉินยีเนี่ยอุ๊ไล่หลูจินเนี่ยอะสินไม่เอาไล่ชวยจ้าวถิ่มมีชวยเบ้อะลุคันเนียตู้ตู้ပြောอ่ะยินจ้ะรอสยารอชิมะทีโอหลู่แม่ตู่มะชื่อตะหลอช้าตวาเปเป็ดด้าตะหลองอ่ะออมมาไม่ออมเมอูသားနဲ့အတူဆရာတော်အပေါ်နှစ်ကိုယ်ကလို့ယုံကြည်မှုမရှိတော့ပဲရှိသမျှရွှေကုန်ကြလို့အထင်လွဲကုန်ကြပဲလင်းနဲ့မရလဲရှံဖြစ်ကုန်ကြတာပေါ့ရှင်မထီမမတက်တက်ဆင်အောင်ပြောင်းရောရှင်မထီနဲ့မတွေ့ခင်တားမြေတွေကြီးစားရမှာခုတော့တိတ်ထိတ်ဆဲပါမရပဲတကြက်ကြက်ရံဖြစ်နေရတာရှက်စရာလဲကောင်းတာပေါ့ဆရာတော်ရှင်မထီကနောက်ဆုံးတပည့်အရင်ကြော်စားလို့လင်မရဘဲအာကိုရတိုင်မရပေါ့ဟုတ်တယ်လေဖုန်းကြီးဖဲသွားနေရမှာတော့တပည့်တကာတွေထမ်းပါပဲအလူခံရတာပေါ့မောင်ကျော်စွာမဲတော်တာအမင်းရှိပါဗျာငါရဲ့တလုံးကလက်ရလန်အောင်မြင်မှုအစင်လာရောက်နေပြီကွယ်သို့တော်နောက်ဆုံးအစင်အနေနဲ့ပြီးပြည့်စုံမှုငါလည်းထက်ရည်အချင်းရင်နဲ့အုပ်နေရပဲရွှေနဲ့ငွေပဲအုပ်ဖို့လိုနေတဲ့တူပါရဲ့နောက်ဆုံးအစင်ရောက်မှတစ်နေလို့မဖြစ်ဘူးမင်းတို့မှာရွှေစားငွေစားများရှိသေးလားကျော်စွာမှန်လားပါမှန်သောစကားဆိုရရင်ရှိသမျှရွှေနဲ့ငွေကိုအရှင်ဘုရားထံမှာယုံကြည်တရားကြီးစွာလှူဒန်းခဲ့ပါတယ်ဗျာခုတော့ကိုတော့ပေးစရာရွှေရောငွေရောလုံးဝမရှိပါဗျာဆရာတော်ရဲ့ပညာပစ္စည်းကိုယုံကြည်လို့ပါဒီတလုံးအောင်ခရင်နောက်ထပ်တလုံးတွေထိုးလို့ရမှာတေးကြပြီလေတိတ်ထိဆယ်ပါးရတပားပဲရအောင်ဗျာကုံနေရတဲ့ရွှေနဲ့ငွေတန်ပါတယ်တကြွတွေအားလုံးမှုမှတ်တွေအပါဝင်ဒီမြောင်းလင်းချက်နဲ့ရွှေလူငွေလူလှူခဲ့ကြတာခုတော့တိတ်ထိဆယ်ပါဝေးလို့ကျွန်တော်တို့လင်မယာတောင်သူရင်းငါဘဝရောက်သွားခဲ့ရတယ်။ကိုလက်ကိုက်ခဲနာကျင်တာတော့ကျုပ်တို့ဆရာတော်ဓလုံးရေစိန်တောက်ကြည့်ရမပြောက်ခဲ့ဘူး။ဒါဆိုငါဘလို့လုပ်ရင်ကောင်းမလဲကွ။ကိုတော့ပကံပြီမှာအလောင်းစီသူမင်းကြီးနှဲ့ရွာဆန်လို့သူ့သားတော်နရတ်သူမင်းဖြစ်နေပါပြီဗျာ။အဲ့ဒါငါဘာလုပ်ရမှာတော့မှန်မအလောင်းစီသူမင်းကြီးကထေရဝါဒကိုကိုးစားသူပါဗျာသူ့သားဖယင်လေးနရသူကတော့မင်းပြုံမင်းလွင်ပါဗျာဘလို့ပဲဖြစ်ဖြစ်ကာယတိတ်ထိဆယ်ပါရနိုင်တဲ့ကိုရောရဲ့အတန်ပိဒရတယထားတလုံးရဲ့အရှိအသွေးအကြောင်းရှင်းပြရင်လူငယ်ဆိုတော့စိတ်ဝင်စားမှာပါဗျာဒါကြောင့်ကိုရောပကံရွှေနှင်းရှင်ဝင်ရောက်ပြီးဖယင်နရသူထံမှာလိုအပ်တဲ့ရွှေအကူအညီတောင်းတော့ရကောင်းပါတယ်ဗျာအေးငါစဉ်းစားလိုက်အောင်မယ်ကွယ်ရှင်မတိအဖို့ကလည်းအလွန်စွန့်စားရမယ့်ကိစ္စအဲ့တော့ရှင်မတိအဖို့ဘယင်နရသူရဲ့အကြောင်းလေးသိထားမှနရသူဟာရက်ဆက်ကြမ်းကြုတ်တဲ့မင်းသားခမဲတော်အလောင်းစီသူမင်းဟာမင်းရှင်ဆုံးမရှိလို့သူ့ယုံကြည်အားကိုးပါတယ်သို့တော်အလောင်းစီသူမင်းကြီးမကြမ်းမမာချိန်မှာခမဲတော်ရဲ့မျက်နှာကိုခေါင်းအုပ်နဲ့ဖိတ်သက်လုပ်ကြံခဲ့တာတက္ကရွေ929မှာအလောင်းစီသူမင်းကြီးနှဲ့ရွာဆန်ခဲ့ရတယ်နရသူကခမဲတော်အလောင်းစီသူမင်းကိုလှုပ်ကြံပြီးနှမ်းတက်တယ်။ဖယားတာရကသူ့ရောကောင်းဖခင်ကိုရရဆက်ဆက်တက်ပြီးနှမ်းတက်တော့သူ့အနာကကောင်းပါလား။ခ
ခမဲတော့အလောင်းစီသူမင်းကြီးရောညီရောနရတူကလှုပ်ကြံပြီးနမ်းတက်တယ်ဆိုတဲ့စကားကြားရရောတားတော်ကြီးမင်းရှင်စောကမက်ရှိုင်းလွန်လာတဲ့ညီတော်ကိုတိုက်ဖို့စင်လုံးမြင်းလုံးသူ့ရဲ့ကောင်းလို့နဲ့ချီတက်လာပါရောမင်းရှင်စောကလည်းဖခင်နဲ့နေတဲ့ပေးကြရေကမန္တလေးတောင်ဝင်းကျင်းမှာထွန်တုံးပူတမ်းမျိုးတည်ပြီးဒေသခံတွေရဲ့အကျိုးစီးပွားဆောင်ရွက်နေလို့လေလုံသားစင်ရဲချမ်းသာလူများစွာကြည်ညိုလေးစားနေတာမူကြီးမက်ကြီးတွေကလည်းနရတူမင်းကိုကြောက်ရွံ့ကြတယ်နရတူကရက်ဆက်ကြံကြုတ်သူလေသူတော်ကောင်းသာသနာပြုမင်းဖခမဲတော်ကလှုပ်ကြံခဲ့သူဥစ္စာကြံတဲ့လူခယူးဆိုင်ရမှာလားမူကြီးမက်ကြီးအချို့ကတိတ်ကြပြတ်သားရဲရဲနဲ့မင်းရှင်စောကိုတဘောကြကြတာသို့တော်ကြဲကြဲမပြောရကြဘူးပရိသရိခင်မှာနီးရထောင်ကြောက်ရတာတဘာဝပါဒီတော့မျက်နှာလှုပ်ချင်သူတချို့ကဘယင်နရတူကိုရှောက်ကြတယ်အမတ်ကြီးဖယားနောင်တော်မင်းရှင်စောအလွန်အင်းနဲ့ချီတက်လာတယ်ဆိုတာအမှန်မဲလားမှန်ပါနောင်တော်မင်းရှင်စောကအရှင်ထင်းနဲ့လူယူဖို့အတွက်မန္တလေးအရှိတောင်ကအလွန်အင်းနဲ့ချီတက်လာကြောင်းအထောက်တော်တွေထဲကတည်ချောင်းရမှာဖယားနောင်တော်ကအင်းအားနောက်လိုက်တာတယ်မှန်ပါစဉ်းစားတော်မူပါဖယားငရဲနဲ့ရှင်မီရယူထားရတဲ့ထင်းနဲ့ကိုသေးတန်ရဲ့တိုက်ပွဲတွေနဲ့ငါမအပ်ချင်ဘူးမမအရှင်မင်းကြီးတင့်တယ်လို့စီရင်ပါဗျာဒီကိစ္စဓာချင်းလှန်ချင်းပြောရမှာမဟုတ်ဘူးဒါကတန်တမန်နီးနဲ့ကောင်းအောင်လုပ်ရမှာကွဲ့ဒါကြောင့်ရှင်လူအများရှုသိလေးစားတဲ့ပန့်တကူမဟာထေကိုတွားပင့်ချင်အမိန်တော်မြတ်အတိုင်းပါဗျာမကြပါဘူးဘယင်းရွှေနန်းတော်အများကြည်ညိုလေးစားကြတဲ့ပန့်တကူမဟာထေကြွားရောက်လာတယ်ဘလို့အရေးကြောင့်ကျွန်ုပ်ကိုခေါ်ပင်းရတာလဲတကားတော့ရွှေနှန်းရှင်မှန်ပါဗျာအရေးတော့ပေါ်လာပါလို့အရှင်မြတ်ကိုအားကိုးကြည့်စွာနဲ့ပင့်ခေါ်ရခြင်းပါဗျာအကြောင်းကတော့နောင်တော်မင်းရှင်စောဟာဖရာတပည့်တော်ရဲ့ရွှေနှန်းရာစပလင်ကိုတိုက်ယူဖို့မန္တလေးကနေအလုံးအရှင်နဲ့လာနေပါပြီဗျာဖရာတပည့်တော်လူတက်တော်ဝါးရဲ့စစ်ပွဲအခြေအနေကြောင့်တေတေပျက်စီးမအောင်မလိုလားပါဘူးဗျာဒါကြောင့်အရှင်သူမြတ်ကြီးကရာစတမန်လုံးလို့နောင်တော်မင်းရှင်စောတွေ့ပါဗျာ။နောင်တော်တပားတဲ့ရွှေနှန်းတော်အရှင်ဘုရားနဲ့အတူကြောက်ရောက်တော်မူကတိုင်းသူပြည်သားတွေထိတ်လန့်ဆိုးရွားမှာဆိုတော့ကြောင့်စစ်တဲ့စင်းမြင့်တွေကိုမခေါ်ခဲ့ပါနဲ့။နောင်တော်ရောက်လာပါရင်ရွှေနှန်းရာစပလင်ပေါ်မှာမင်းအဖြစ်တင်မြောက်ပြီးညီတော်ကနောင်တော်မင်းကြီးထားရနေရာမှာနေပါမယ်ဆိုတဲ့အကြောင်းနားလည်လက်ခံအောင်ပြောကြားဖိတ်ခေါ်ပေးပါဗျာ။တာရုတာရုတာရုမင်းကြီးညီတော်နောင်တော်တို့တင်းတင်းမြတ်မြတ်ရှိနေခြင်းဟာငြိမ်းချမ်းရေးပါပဲ။တခုတော့ပြောပါရစေမင်းကြီးတင်ပြောတဲ့ခတိတည်ပါစေနော်တည်ရပါစေမယ်ဗျာအဲ့နောက်မင်းရှင်စောတို့ခြေတက်စကန်ချရာအရက်ကိုပန့်တက်ကိုမဟာထေကြွလာတာမြင်တော့စစ်သည်တွေကမီးရှောက်ကြတယ်အရှင်ဗျာဘယ်အရက်ကိုကြွပါမလဲဗျာတကားပို့မင်းငါဒီဘယင်နရတူရဲ့တမန်မှာငါမင်းတို့ရဲ့အရှင်သခင်မင်းရှင်စောနဲ့ထီရင်နေရေစကားပါတာကိုဆွေးနွေးဖို့လာတာပါဒါကြောင့်ငါ့ကိုတကာမင်းရှင်စောထံမှပို့ဆောင်ပေးကြပါဘိုမင်းကမင်းရှင်စောထံဝင်ရောက်တင်ပြတယ်မကြပါဘူးပန့်တကူမဟာဒေကိုတင်မြတ်တဲ့နေရာမှာရှိစီပြီးမင်းရှင်စောကရှောက်ထားတယ်အရှင်သူမြတ်ဒီပောက်ကံပြည့်ရှင်ညီတော်နရတူရဲ့တမန်ဆိုပါလားဗျာမှန်ပါတယ်တကာမင်းမြတ်ပောက်ကံဘယင်နရတူရဲ့နောင်တော်ရင်ဖြစ်တဲ့တကာတော်မင်းရှင်စောအလုံးအရှင်နဲ့ပောက်ကံကိုခြိလာတယ်လို့ဘယင်နရတူနဲ့တကွတပြီလုံးကြားသိရပါတယ်တကားတော့မှန်ပါရဲ့ဗျာညီတော်နရတူဟာဖခမဲတော်ကျေးဇူးရှင်သာသနာပြုမင်းကြီးကိုလှုပ်ကြံတက်ဖြတ်ပြီးပောက်ကန်ရွှေနှန်းကိုအတ္တမသိမ်းယူတာကအလွန်ရှိုင်းပြပါတယ်ဗျာဒါကြောင့်ပောက်ကန်ထင်းနှန်းကိုသိမ်းပြီးညီတော်ကိုနန်းချဖို့အတွက်ခြိတက်ခဲ့ရခြင်းပါဗျာတကားတော့မင်းမြန်ယခုအခါတင့်ညီတော်ဘယင်နရတူဟာလွန်စွာနောင်တရပြီးမှားမှန်သိနေပါပြီတကားတော့နောက်တစ်ချက်ကတကာတော်တို့ညီအကိုနှစ်ဖက်စစ်ခင်းစစ်တိုက်လုပ်ကြရင်လေအပြစ်မဲ့တဲ့တတော်ဝါတို့အကျိုးမဲ့ဒေကြီးပျက်စီးမျက်ရည်ပေါက်ကြီးငယ်ကြမှာ哦တင့်ညီရောဘယင်နရတူနားလေသိရှိနေပါပဲသူ့ရဲ့ဆန္ဒကနောင်တော်မင်းရှင်စောနဲ့စစ်လည်းမခင်းလို့ပါနောင်တော်ကြီးကိုပောက်ကန်ရွှေနှန်းကိုအဲ့လိုပါတဲ့ဖြင့်အရှင်တပားတဲ့ကျွန်ုပ်နဲ့အတူယုံကြည်စွာလိုက်ခဲ့ဖို့စကားဆိုပါလို့တကာတော်မင်းရှင်စောထံကြွားရောက်လာခဲ့ရခြင်းမှာတကာတော်ပောက်ကန်ထင်းနဲ့အဲ့လိုလည်းရင်ကျွန်ုပ်စစ်တီဘိုးဘာတွေနဲ့ခြိလာပါမယ်ညီတော်လက်နဲ့ချပြီးကြိုးရမှာထုံးစင်စင်လာမဟုတ်ပါလားဗျာတကတော့ညီတော်နဲ့ရတူနဲ့တကတော်တို့ဟာစစ်ခင်းလို့အရှုံးအနိုင်ကြောင့်ထင်းနဲ့အဲ့ရတဲ့သဘောကိုဆောင်ရင်
ชาวสวนมาอสูรเนี่ยตาเจียยาวาเลยไหมไปยังนรกตุสนาก้าเสียงลูน้องดอกที่นั่นเอียร์อะไรเถอะนี่เราน้องดอกน่าอุ่นน่าเผ็ดเต็มยานาเลยเช็คเห็นส่วนเนี่ยน้องดอกยังไม่เห็นส่วนกูรันลูลูลาลาจีจีพิวพิวนั่นเป็นเรื่องเถอะเต็มเจียนาวาเลยไม่เห็นส่วนเส้นใจเสียบไว้เพียงน้อยชาวจีมีอุปยามาเว้ยน่าเผ็ดอึดอึดยามยามาเว้ยปีรอกเป็นตะกุมมาหาที่อะไรตุ่ดาวเองเข้ามาให้ลูกเปลี่ยนนี่รอ อเมซิตูจูเนตามิมิมาเซียชิอามาลูนิโรเลชงจีเป็นตะกุมมาฮาเทียวเลชงจีลิซาลงลูกูยานอมาปาอพอมาปาเป็นตะกุมมาทีเนปะแกนชิเนราตูชิอาไลลาเกเรปะแกนชวินันชิอาแล้วยาวดอสติบูบาลว่าเป็นตะกุเนเมนชินโซชูอุติบิวจาเรเพียงเนราตัวยาสัจจันจูเรเมนชินโซปิอาตาดีจาวิเซียงกอมันดีลูวันมีอวันตาจูสุกรอจาเรและชิเพียงเนราตัว ช่วยนั่งเอาไว้วานี่น่าจะเนี่ยเป็นตะกุมมาหาเทียวอุตส่าห์เชื่อโกกระโดดเลยเมนจีแต่อรุณได้จะเอาเต็นท์น่าจะไม่เชื่อโซ่แต่ไปเลยขอลาบาร์ไปเต็นท์ก็ดีได้แน่จริงหรอมูแม่มาใส่ชายยงจีรอมบาร์พี่น่าจะจ้างแข่งตาลุมาเรามุบาตลาพี่นี่เราในระดับเย็บปูตาดอมยาดาจ้างแข่งตาไว้นี่เราเหรอจ้างแข่งตาไว้ละ แข่งเจ้ามาน้องดอกพี่นี่เราหามาพิวอัดแอมโมพิวแกมีเอ็ดด้วยลุงสอนน้องทายามีเจ้ามาตาเจ้าฉันนี่ยังคุ้นเชียงซาบีหอยปะแกงชีที่ช่วยแน่เนี่ยยาซาเป็นเลี้ยวน้องดอกเชื่อไปยังพิวบีโอซูรอมูบาหนีเราหรอน้องดอกติ้งตะลุซีเอโนมูบาบุเป็นตะกุมมาหาเทียวตัดตีทาบีเต็งเช่ายาบาร์เลยน้องดอกน้องดอกไม่เชื่อเจ้าฮะหนีเราในระดับเยสกาวจ้าหรอ ที่รู้รอเลยงานนี่รอเลยมาอีจ้าชินีบาละน้องดอกอายะเอียทาบุน้าเลยนี่บาละโซบีอายะจีนน่ะดอมูเร่ปะแกยังยาซาเป็นเลยมาแต่ยังเว้นนั่นเสมาตัวน้องดอกช่วยนั่นเช่ไม่เช่นสอบพิพาจังเปียวจ้าเว่ยเมื่อไรจีนนั่นมาเว่ยปัญญาชีพรอให้ดูเน่แต่ยังเว้นอัลลูไม่อภิเษกชูเตตมูปยุคกระโดดใจเชื่อให้ฉันรู้มิ่งปริตตัวเลยนี่รอน้องดอกน่ะเบาจีนอยู่อายะหัวเมียวันตาพิจัย นี่รอในระดูเลยต่อไปเยลุชิจูจ่ายน้องดอนี่รอหน้าป้าซาโรเดวิเชื่ออยู่ซูนิจ่ายน้องดออโลชิอาเรียวยาดูยาแกนุ่ยเปียโปเลยเช่าเจเน่น้องดอเลยเอชเชนชิเดมยาฮิวติจ่าเศร้าเศร้าเสียงเกเรย่าอย่างเงินต้องสามโมต้าดอยเอชโชยเน่ติดตีซาเวียวเสียสองสองเว็บมาท้าปีเกเรเมื่อเช่นสวาเลยมันนับเพียงจามาลุอัตตาเรียวเสียเมลุเปียวเวเสียแข่งเวงเกเร ไอ้ยาวเองกันนี่ต่อต่อยจะเข้าต่อลุไอ้ยาวเองไรใช่ไหมมูเวนเอาจีสู้ชนะใช่ไหมอาจารย์สายมีอ้อแอนเลยจ้ะตีส่งตัวเกเรมันนั่นมูต่อต่อเช่นไปยังไม่เช่นส่อไอ้สิ่งนี้เจ้าตียาวเองแต่แน่นอนต้องลุกเช้าช้าจ้าลุจ้าฮะลุยูจันในระดับเยลเลชั่นสุดที่ตัวใจไปยังไม่เช่นส่อไอ้สิ่งนี้ในยาเสมาจ้าตียาวเป็นตะกุมมาฮาที่แน่นอนมีเสียงยานาเปียนเนี่ยยาวชาลาไปอ๋อ เสียงมาเก่าลงหรอมาหาที่ตะโกนลงตรงนี้แต่การไม่ในระดูเต็มไปเลยเราไล่ได้เลยแต่การจะโน้กบย้อนสอนว่าน้องดอไม่เชื่อแน่ใจไหมลูกพี่อ่ะคุณพ่อจะเต็มโลกใจอะไรในระดูแม่บอกกูรอกูรอคดีไปทางไหนได้น้องดอแน่ใจยาซาเป็นเลยบอกเต็มไปแค่บีบาร์ไปน้องไปเอเซคันโลกใจอะไรฮะเอเชียนไปคดีเนี่ยพามันมาใส่มากูรอแต่การในระดู เต็นจันโนโก้เลยซาอชิวโลไลดาเบ้เต็นหาเจสุเชนพักแค่ไม่รอเลยโลจันตับยาแค่ตัวโนดอเอเชียโอเล่พงจีฮันจันโนโก้คู่ร้องโลเล่พยาบีโลจันเน่เมื่อเชนโซฮะจันโนโก้ยงจีมีไล่เขียคู่ร้องเมื่อเชนโซย์จันโนย์อพยศสุริจงว่าบาบิโอเอเชียนี่ตาตะลุนในบาลีจันโนอันนี้เนี่ยหรอเงยเย่ในเชนมีชาอยู่เขียร์ชาซาเป็นเลยมาประตูออกมาอัตตาจีมาเป้อันไหนมาเอาพยาตัวต่อเอเชียโอร์ จีบาเมชิเป็นตะกุมมาทีเยสเซจันจอกตุสามิชิกระดิมาดีเงยไม่เจ้าเด็ดเมนโซมินเยียแน่นอนเลยอันนี้ซึ่งมาเก่าจีจอนเนี่ยเธอเคยไล่เดไอหนอเมนโซมินเยียเชียนายเงยตายไปมามันนี่รู้ตีหัวจงจ้าตัวเราเลยตายตัวปีตายเลยในระดูเยสเซมูจอกเงยเบาจ้าเกียร์อันยูมิวตายตัวปีตายรู้ใครเนี่ยมาลุยตับเย่ท้องใจแต่ส่วนจะมาเลยยังฮันโอ อาตมาลุทัศน์เสวีสิมูทันเสีย เอร่าจะแห้งแต่งอะไรอ่ะ
Tên ngàn chủ lưu mà thoát chảnh rào. Tô tỏ nà ra tuyên át đàm à bình mù sô dụng mì. Tùy hồ chung bì giả ra. Xuyên bè yên át đàm à tàm à lưu yên gà. Tê á mẹ mì sù mì nhìn lì. À phào tà đê, à cô tà đê. Xe hán ổ lê nè. Xe hán ổ nè sà đê. Tái tù bì tà bò. Xe sà chân châu đê. Xuyên bè yên mà gào nọ mê mù thèn rù yà. Tà sù yê giả ra bò. Đàm nhà tài lê xuyên bè yên lưu rì bè. Lưu yếu ảnh nụ chân xì lưu tất lẻ xuyên bà yên lưu bè. Tụ mẹ tạo mẹ phát xì lẻ. Xuyên bà yên xuyên mưu nè. Xuyên bà yên lưu yếu nè bè. Bà tụ mẹ phụy mẹ bèo yếu. Khá mẹ rõ lạ thạc kà la mẹ à. Sát tà rè. Bà rì khá mẹ tà mẹ. À lão xì tụ mẹ yên mì bì à bà. Mẹ xuyên xò lẻ. Kà la mẹ tà mẹ ổ mẹ chì ghê bà hù. À cụ nè rà tù à tù xuyên bà yên thịnh nè chay mà. Kà la mẹ tà mẹ bà rì Tụ tất rưu nè, cũng nhận lại bài ạ. Cả là mẹ tâm ý khám nhá. Lên đó mà ở lão sư tụ nhận hà nè, nè yá bà. Ở khu tế bì. Ấy ạ cháu. Cả là bìa, cả là mẹ nhá ạ. Ấm nhá đó ta, cháu cháu thoát bì. Cả là tụ yê gàng sư yào gù lâu chạm mù. Lần nè tụ nè, xê lù lại đè. Cả là tụ yê gàng sư yào gà. Bà yên nà ra tụ sư yà, nàng sư yà rè ạ. Nhá bật lù ạ vinh yào bì. Thật tụ tất sư lần nè tụ nè, thu khô tà lại đà, sô bia xin bia tì ạ. Trên lũ yết sát chân châu đẹp bây giờ tìa ồ. Này hoa sàn nế lũ mập dọa chè ồ. Cả lá tù yên gọn nửa ạ sàu nửa tập bí mà. Bây giờ sẽ yà khèn huy mì mì tật đế. Nửa ạ tù tập bí ạ nào mà. Cả lá tù yên gọn sư ạ. Nhà mà tật đỏ tà rì thè mà. Ấn nhẹ mà khèn chào. Tù rũ ạ xin tật khèn cả lá mì ạ bíu tật gù. Tù yên gọn nửa. Ngã tập mì bây giờ yết sát sọ tật đế. Bây giờ nửa ạ tù mì nụ yết sát sọ bèn tật khè. Mẹ nó lại bắt cái anh ấy bị lộn lộn mà hổng. Này là tôi tập bì, mẹ nó sẽ yêu cô, tập tì, sống xin chá. Cả là mình biểu lại đại mẹ, cô, tập tì tôi hả lý ấy. Thả cháu, cả là tập lộn tì đầy mẹ mô lộ. Cả là cháu mẹ nó nào ảnh khá khó chá ra về. Nên này nghe chất chí yêu, tôi nám lệ yêu. Mẹ mẹ nhìn chế mụ ở lì mà thảo. Cô, bảo trá bà ta mẹ mẹ lưu mẹ mẹ chá bì. À phào tập đế, à cô tập đế. A phê em mẹ yào tật đề. Chị hãy nửu sổ gà đề. Đại tù bì tàu sao sao mẹ xa. À nà nè nài lù mình thật bưu mù ổ sổ gà đề. A phà nè ạ cô tập bì mà. Thì hẳn nàu thay ạ lại. Thà chào tâm mẹ yàn chí sổ rẹt gó mù rô xì yù tê gà bì mẹ. Ngà ạ bì tù yù nà tà chá rì ạ. Lạc khè mà mẹ lạ. Phê xa bì bà mẹ lạ sổ rẹt sổ yì chào lè mù nè. Gó mù rô yù ạ bì mẹ tê nà gà yù. Ây mình sổ mình nhìn nà rè tù bây giờ suy nghĩ xin xin hãy ra đào khám phá thế giới này rồi suy nghĩ xin xin hãy mất sống chơi ở tất cả sự ở lối gì đấy ta nên ở đâu tu hành gì mà lưu tu chân tu rồi xin mình đi lo cái ở tất cả sự gì ấy lối gì này đi lo nhiều lên đào đào sẽ cố hiện ở mà về suy nghĩ rồi thì xin mình đi xem rồi trở lại à về tu nên rồi thì sáng sớm bắt bắt trở lại à ở xem bia mi đồ đó cái gì này trở lại à bắt được lên mình chỉ Ngā hā tây thi sẻ bà bì sẻ mẹ chả đá trả lộ thu nì bà rè mẹ chì. À xế, tây thi sẻ bà bì mẹo trẻ trả lộ sù rà, ám mẹ tì kè yô xì bà rè là à xế. Hò rì mà chì mẹ chì, tà ngà rù yà rè chả đá trả lộ mẹ, à kù bì bì sông nè ạ tà, bình trà ạ xì yào yên, xùi lù xùi, ngùi lù ngùi, tà bì trò bì ạ tà xì lù, nhì xù mù bì nà chì, tù trà thu sẻ nè, chàng xì nì đào, à lù lù tì chì, xà rè, lâu quá lâu rồi lên, tây thi vừa ra lại mẹ, à cô ấy ở sinh hoạt bộ anh nén nghe bên luôn nè, à xem bia, ấy trả lâu anh ấy tây thi sẽ bảo anh mang được cái xa này mà làm bia, xa mẹ, ta số bia cho bé rồi bám nhau cùng nhau mà vào lấy bia, ngã suy lù đấy, họ đi chợ ta trả lâu anh suy ở luôn xa đấy, suy chui lù lấy tiền mi bì bì, tây thi nhau bảo đấy, ta chọn đặt cái gì mi xin thằng à. Sui miếng ăn lược hàng một cho cái nhà bà ta cả đó. À xem bia, sui bê bì miếng để ăn xong rồi, tớ biết rồi, bà lùm nhá, chỉ suy biểu mà vào lấy bia. Để ăn xong, tớ cả nãy nọ mà sui tớ nhá chỉ ở sui chỗ bì, họ đi bia đá tớ lông này thì sui phải làm ấy. Chỗ bao cả tớ biết rồi, sui mua chỉ cho tớ cái đó, chỗ má sa tớ mà bà, miếng chỉ là ở tớ sui ở chân tớ, chỗ thì tớ lông này lâu về là sui hoa sui lục bì mà miếng gì. Mẹ bà. Sao yêu nè mẹ về quán nhau là bà bì bìa. Ở xuyên nhẹ, ạ kì rè kì xà lè, xuyên nè đọt đại ông tất thêm chân là bà bìa.
ถ้าเจ้าเชิญลูดมยาช่วยนั่งเวลพยาจะไปรอลูบ้าไหมพยาตาเนี่ยป้าแกมีชื่อพยินอะไรตัวพยินพนาได้ช่วยลูทบีลูโรราไปช่วยดมยาช่วยเลยพยาตาจะลงจุยย่าท้ายช่วยปีมวยยาเชิญเนี่ยจะลงใส่มาไหมจะลงอ่ะแต่เป็นที่รัตตาเสียวไม่ใช่บุพเพนิยมไหมจะลงมาอ่อมยังไหมช่วยปีเนี่ยพยินอะไรตัวเลยช่วยดมยาช่วยก่อนရှင်မထီကိုအားကိုးယုံကြည်ကြတယ်မိုးခေါကြော်စာရလင်းများအပောင်းရင်တထွေလည်းရွှေပေးလို့ရင်မွေးပြောရရင်တော့အကီရဲဆရာတော်ရှင်မထီကိုမြင်ရင်ရွှေအလူခံမှာဆိုလို့တချို့ရှောင်ပုံကြတယ်ဘယင်းနရက်တို့ကလည်းတိတ်ထိဆဲပါပြီးရဲ့ပြတားရှင်လုံးနဲ့အတူရောက်လာမယ်ဆရာအရှင်ရှင်မထီကိုနှီးစင်ညော်တယ်ရှင်ဘယင်းပိုင်ရွှေလည်းကုန်ပြီတိုးတော်ပြတားတလုံးရှင်ဆရာတော်ရှင်မထီပေါ်မလာဘူးအဲဒါကြောင့်ဆရာတော်ရှင်မထီးရဲ့ဖူယုံအမြန်သွားဖို့အကျိုးအကြောင်းမေးဖို့အမတ်ကြီးကိုလွှတ်လိုက်ရတယ်အမတ်ကြီးလည်းနောက်ပါလိုက်တာအကျိုးနဲ့ရှင်မထီးရဲ့ဖူယုံရောက်တော့ရှင်မထီးကရှောက်သေးရီညက်ပြီးပြတားလုံးလောင်းနေစိတ်နေအောင်မြင်ရတယ်အမတ်ကြီးနဲ့နောက်လိုက်တွေ့ရရှင်မထီးကိုရှုသေးစွာရှစ်ကိုကြတယ်ဒါနဲ့ဆရာတော်ရှင်မထီးကမေးတယ်အမတ်ကြီးဘာကိစ္စရှိလို့ဖူယုံထိလိုက်လာကြသတော်မှန်မကူရောအရှင်မြတ်ကြီးကဓလုံးရဲ့နောက်ဆုံးအဆင့်အောင်မြင်ပြီးမြောက်ခဲ့ရင်ရွှေနန်းတော်ကြွားဖို့လာရောက်ရှောက်ထားရခြင်းပါဗျာရှင်မြတ်ကြီးကအချင်းကြီးတွေတစ်မျိုးပြီးတစ်မျိုးနဲ့ဓလုံးကိုလောင်းနေအောင်စိန်နေတော့မယ်အေးငါလည်းနောက်ဆုံးအဆင့်ကိုစ조사နေအောင်ပါပဲအမတ်ကြီးကြည့်ရတာရွှေမဝလို့များလားမသိဘူးနောက်ဆုံးအဆင့်မှာတန့်နေတယ်ရွှေထက်ကျရင်အောင်မယ်လို့ထင်တယ်မင်းကြီးကိုပြောလိုက်ပါအမတ်ကြီးအမတ်ကြီးကရှင်မြတ်ကြီးရဲ့ accurate အလုပ်ရုံကနေပြန်လာပြီဘယင်းနရတူတင်လျှောက်လိုက်တယ်အမတ်ကြီးဒီတခါရွှေကျွေးပြီးရင်သူ့တက်လုံးဆဲပါတိတ်ထိပ်ပြီးနောက်တဲ့အစဉ်ရောက်တာကျင်းသိမလားမှန်ပါရှင်မတိကတော့ဖြစ်နိုင်ပါပြီလို့ပြောကြပါဗျာကောင်းပြီနောက်ဆုံးအကြိမ်အနေနဲ့ကျွန်ုပ်လိုအပ်တဲ့ရွှေကိုပေးလိုက်ပဲဒါနောက်ဆုံးအကြိမ်ပဲလို့ပြောလိုက်ဒီတစ်ကြိမ်မှမပြီးမြောက်ရင်အဲ့ဒါဘယင်းနရတူကနောက်ဆုံးရွှေကိုပေးလိုက်တယ်ရှင်မတိကလည်းရွှေကျွေးနိုင်ပြီးမြောက်မယ်ထင်ပြီးရှင်ဘယင်းပေးရဲ့ရွှေတစ်လုံးကျွေးတရားရှင်မီလဲထိုးပြီးပြီတလုံးကပြတားလုံးအစင်းနဲ့တိတ်သေးနေပြီအဲ့ဒါအချင်းရဲ့အမျိုးမျိုးနဲ့စိန်သေးတိုင်းပြတားတလုံးကထိုးကြတဲ့အစွမ်းတည်းလောကမပြတော့ရှင်မထီချွေးပြန်လာပြီဒီမှာပဲပောက်ကန်ရွှေနဲ့ဘယင်းနရသူရဲ့အမတ်ကြီးရောက်လာပြီမီးရောဆရာတော်တလုံးပြမြအောင်မီးပါပြီလားရှင်မထီပြောဖို့နှုတ်ဆွနေတယ်မင်းကြီးကအမြန်သိစင်နေပါပြီကိုတော်ရှင်မထီတက်ပြင်းချပြီတလုံးကိုကြည့်လို့ခေါင်းတညင်ညင်လုံနေအောင်မီးအမတ်ကြီးသဘောတော့ပေါက်နေပြီတကအမတ်ကြီးမင်းကြီးကိုပြောလိုက်ငါပြတားတလုံးအတန်ဖိန်တရတာအစင်မရောက်တော့ဘူးငါတလုံးဟာတိတ်ထိဆဲပါဝင်တဲ့အစင်ကိုမရဘူးငါဆက်ပြီးစူးစမ်းနေတယ်အောင်မြင်ခဲ့ရင်ရွှေနန်းတော်ဦးစွာကြွားခဲ့မယ်လို့ပြောလိုက်ရှင်မတိပြောတဲ့အတိုင်းဘယင်းနရတူရှောက်တင်လိုက်ရောနရတူအမျက်တော်သားချောင်းချောင်းထွက်တော်တာပဲဒါသူ့လိုရှင်ဘယင်းလိန်ပြီးရွှေတွေယူတာတလုံးကိုရွှေကျွေးတာရောဟုတ်မဟုတ်ရဲ့လားငါလိုဘယင်ကို तू အကဲဆန်းတာကိုခုတော့ငါမှရှိရဲ့ရွှေကြီးကုန်ပြီရှင်ဘယင်တော်ရွှေမရှိတဲ့ဘယင်ဘဝကိုရောက်လို့နေနေဖြစ်နေရတာဒီအကိရဲ့ယူရှင်မထီကြောင့်အမတ်ကြီးစစ်သူကြီးကိုခေါ်သွားရှင်မထီကိုစစ်သေးပြီးတချောင်းလုံးရှာငါမယုံတော့ဘူး तू တပည့်ကြော်စားနဲ့မဲတော်တော်များရွှေတွေပေးရောလားအစ်စ်အချာစစ်စီမှန်မှန်ကန်မပြောနိုင်ရှင်မထီရဲ့မျက်လုံးနှလုံးဓာတ်နဲ့ဖောက်ပြီးပြစ်ဒဏ်ခတ်စီ